အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့အချင်းရောက်ပါတဲ့ဦးလေးအရင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်သူဇိုးကြီးပဲဖြစ်ပါတယ်ကျမနဲ့ကန်ချန်တို့နှစ်ယောက်စုံကသူရဲ့အဖွားဖြစ်သူနဲ့အတူတူနေထိုင်ကြပါတယ်ကျမကတော့ဆယ်တန်းမှပညာသင်ကြားနေခဲ့ပါတယ်ကန်ချန်ကတော့စတဒန်ပါမနက်မိုးလင်းတာနဲ့အစောကြီးထားပြီးတော့ဂျမန်ကတော့နွားနို့ညစ်ပါတယ်။ကန်ချန်ကတော့တိမ်လုံးကိုတန်ရှင်းရေလုပ်ပေးပါတယ်။ရော့ဒီမှာနင်တို့နှစ်ယောက်စလုံးအတွက်ထမင်းဘူးဒီနေ့ထမင်းချိုက်ထဲမှာဘာထည့်ပေးထားတာလဲအဖွားကြီး။မနေ့ကညကဂျန်နဲ့ရိုတီရီအပေါ်မှာထောပတ်ထည့်ပြီးတော့ငါပလာတာလုပ်ပေးထားတယ်။အဲ့ဒါနဲ့အတူတူတနက်ချင်တွေလည်းထည့်ထားပေးတယ်နော်။နေ့စဉ်နေ့တိုင်းရိုတီအကြံတွေကိုပလာတာပုံစံစားနေရတာတော်တော်လေးကိုညင်းငွေ့နေပြီအဖွားကြီး။ဟုတ်တယ်အဖွားရဲ့နေ့စဉ်နေ့တိုင်းဒါရီပဲစားနေရတာအရန်ကိုညင်းငွေ့နေပြီတခြားဟင်းသစ်တွေလည်းချက်ပေးပါဦးတခြားဟင်းတွေဘာဖြစ်လို့တမီးတို့ကိုမချက်ပေးရတာလဲကဲခလေးတို့နှစ်ယောက်စုံကိုအဖွားလည်းဒါရီအားလုံးချက်ကျွေးချင်တာပေါ့ဒါပေမဲ့အဖွားเจ้าကိုသိရမဟုတ်လားအဖွားကလည်းအရန်ကိုစင်ရတယ်လေပြီးတော့အခုဆိုလို့ရှင်အတိုက်ရွယ်ကလည်းတတော်လေးကိုအိုမင်းနေပြီဒါကြောင့်အခုနှစ်ယောက်စုံဒါလေးတွေပဲစားပြီးတော့ចောင်းသွားလိုက်ကြတော့နော်ဒါပေမဲ့ဒီတစ်ပတ်ထဲမှာတော့နှစ်ယောက်စုံအတွက်အဖွားနှုတ်ထမင်းချက်ပေးပါမယ်။အဖွားရေတမီးကတော့တာမန်နှုတ်ထမင်းဆိုလို့ရှင်တော့မစားချင်ဘူးနော်။အဲ့ဒီအထဲမှာစပြေးချောက်တွေတီဟိုစီတွေတိမသီးတွေအကုန်လုံးထည့်ထားပေး။အေးပါဟုတ်ပါပြီ။အဖွားစီမှာတော့စီးပွားရေးလုပ်ငန်းအနေနဲ့လုပ်ငန်းတစ်ခုရှိပါတယ်။အဲ့ဒါကတော့နွားတွေနဲ့လေယာဉ်လုပ်ငန်းပဲဖြစ်ပါတယ်။အဖွားကတော့လေထဲမှာအလုပ်လုပ်ကိုင်းနေခဲ့ပါတယ်။ကဲဘလို့ဖြစ်ကြလဲအဖွားရေအလုပ်တွေအလုံးကိုတယောက်ထည့်ပဲလုပ်နေတော့မလား။မဟုတ်ပါဘူး။နောက်ထပ်အချိန်ခဏကြာလို့ရှိရင်ကန်ချန်နဲ့ဂျမန်တို့နှစ်ယောက်စုံဒီကိုလာကြလိမ့်မယ်။တို့နှစ်ယောက်စုံကလည်းငါနဲ့အတူတူအလုပ်လုပ်ပေးကြပါလိမ့်မယ်။ပြီးတော့နင်တို့အိမ်မှာဧည့်သည်လာမယ်ဆိုတို့ကရောက်နေကြပြီလား။ချွေးမလေးကတော့ရောက်လာပါပြီ။ဒါပေမဲ့ခေါင်းမူးမချုံဘူးဆိုပြီးတော့သူကပြောနေတယ်။ပြီးတော့သူစားဖို့တောက်ဖို့အရာအလုံးကိုလည်းတည်တံပေးထားမယ်တဲ့။ကျမဆိုလို့ရှိရင်နှစ်ပေါင်းများစွာရှိနေပြီ။ကျမရဲ့ခတိနဲ့ရခမနဲ့ပဲအတူတူထမင်းဟင်းချက်ပြုတ်စားတောက်လာခဲ့တာ။အခုခင်မိန်ကလေးတွေကတော့ဒါကိုလက်မခံနိုင်ဘူးတဲ့အခုပဲရခမအင်ကိုရောက်လာတဲ့အင်ကိုခွဲဝေနေခိုင်းနေပြီသူတို့ကចောင်းကနေပြန်လာတဲ့အချိန်မှာတော့ဂျမန်နဲ့ကန်ချန်တို့နှစ်ယောက်စလုံးကလည်းပုံစုံဆိုင်ဒီဇိုင်းကိုတွားခဲ့ကြပါတယ်ဘုန်းတော်ကြီးရေကျမတို့ကိုတီဟိုစီရေစပြည့်ချောက်ရေတတိချောက်တွေရေငါးချက်ဖိုးစီထည့်ပေးပါပြီးတော့နောက်ထပ်တတိချောက်နှမျိုးကိုတော့ငါးချက်ဖိုးရောပေးလိုက်ပါမင်းတို့နှစ်ယောက်စလုံးကယူနေကြတာလားတီဟိုစီကတက်ကီလိုကို100လောက်ရှိတယ်။ဒါရီကိုမင်းတို့ကတကြားလုံးလို့ထင်နေရလား။ငွေ5ချက်လေးနဲ့ဒီကိုရောက်လာချသေးတယ်ဟုတ်လား။ဒီလိုမျိုးအရသာရှိတဲ့တစ်သီးတွေကိုစားဖို့ကနင်တို့ရဲ့ကန်ချမမရှိဘူး။တွားတွားဈေးပေါ်တဲ့ဟင်းသီးဟင်းရွက်တွေကိုပဲတွားဝယ်စားကြ။ဂျမန်နဲ့ကန်ချန်တို့နှစ်ယောက်စုံကလေထဲကိုရောက်လာခဲ့ကြတဲ့အချိန်မှာတော့တော်ရဲ့မျက်နှာကတတော်လေးကိုဝမ်းနေနေခဲ့ပါတယ်။အဖွားရေကုံစုံဆိုင်ကဖုံးတော်ကြီးကသားတို့ကိုပတ်စံ5ချက်နဲ့ဘာပစ္စည်းမှမပေးလိုက်ဘူး။ကဲနှစ်ယောက်စလုံးဘာမှအလောက်ထိစိတ်ပြတ်မနေကြပါနဲ့အဖွားအိန္ဒိနာချင်းစီကနေပြီးတော့တွားတောင်းလာခဲ့ပေးမယ်နော်အဲ့လိုနဲ့နောက်ဆုံးမှာတော့အဖွားကလည်းတို့နှစ်ယောက်စလုံးအတွက်နှုတ်ထမင်းချက်ပေးခဲ့ပါတယ်မိုင်းလိုက်တာအနံ့လေးကမှွေးနေရပဲအဖွားရေအနံ့လေးကတတော်လေးကိုမှွေးရသည်လားတမီးတို့ကိုအမြန်ဆုံးနှုတ်ထမင်းချက်ပေးပါတော့ခဏနေပါအောင်အခုနွားတို့ထဲမှာတကြောတွေအားလုံးပြောဝင်သွားပါစေအောင်ပြီးသွားလို့ရှင်အဖွားချက်ထားတဲ့နှုတ်ထမင်းကအရသာမရှိဘူးဆိုပြီးတော့ပြောနေကြအောင်မယ်အဲ့လိုနဲ့ဂျမန်နဲ့ကန်ချန်တို့နှစ်ယောက်စလုံးကလည်းအဖွားချက်ပေးတဲ့နှုတ်ထမင်းကိုစားတောင်းနေခဲ့ကြပါတယ်။အဲ့ဒီအချိန်မှာသူရဲ့ဦးလေးရမေးရှ်ကအိမ်ထဲကိုဝင်လာခဲ့ပါတယ်။အော်အိမ်မှာနှုတ်ထမင်းတွေပါရီချက်ပြီးတော့စားနေကြတာလား။အမေရေကျွန်တော်ကိုလည်းနှုတ်ထမင်းတပကံလောက်ထည့်ပေးစမ်းပါဦးဗျ။နင်ကငါတို့လိုမျိုးစင်းရဲတော်တွေအိမ်မှာချက်ပြုတ်တဲ့နှုတ်ထမင်းကိုဘာဖြစ်လို့စားချင်ရတာလဲ။နင်အိမ်ပြန်ပြီးတော့နင်ရဲ့မိမကိုပဲတွားချက်ခိုင်းလိုက်ပါ။အော်အမေရလည်းသူကအရန်ကိုစိတ်ဆိုးပြီးတော့မိဘရဲ့အိမ်ကိုပြန်သွားလိုက်ပြီးကျွန်တော်ကိုလေယာဉ်မြေတွေပါတွေဝယ်ထားခိုင်းနေအဲ့ဒါတွေအားလုံးဝယ်ပြီးတော့မှသူပြန်လာမယ်ဆိုပြီးတော့ပြောနေတယ်အဲ့ဒါကြောင့်လာပြောနေရအမေရဲ့ကျွန်တော်ကိုငွေတသိန်းလောက်ပေးလို့ရမလားကျွန်တော်အခုလလောဆယ်ငွေတသိန်းအရန်ကိုလိုအပ်နေလို့ပါအမေရဲ့လေယာဉ်မြေကိုရှောင်းလိုက်မလားကဲရမေးရှင်နင်ငါကိုနှစ်ပူလာစားလာလို့မနေနဲ့ငါနင့်ကိုအချိန်ပေါင်းများစွာညင်းပြီးသွားပြီနော်ငါစီမှာဒီလေယာဉ်မြေကတွေလို့ဘာမှရှိတာမဟုတ်ဘူးငါဒီခလေးတွေကိုဘယ်လိုမျိုးဘိုင်ဝအောင်လို့ရှာဖွေကျွေးမွေးရမှာလဲ။နေငါအိမ်ကိုလာခြင်းနဲ့ဆိုလို့ရှင်တော့အေးအေးစိစိလာလို့ရတယ်။ဒါပေမဲ့လေယာမြေကိုရောင်းခိုင်းဖို့အတွက်ဆိုလို့ရှင်တော့နောက်ဘယ်တော့မှမလာခဲ့တော့နဲ့ကြားလား။ငါအခုနှုတ်ထမင်းချက်ထားတယ်စားခြင်းနဲ့ဆိုလို့ရှင်နေစားသွားလိုက်။
မစားတော့ဘူးဆိုလို့ရှင်လေဒီကနေသွားလိုက်တော့သွားမှာပါအမေရဲ့သွားမှာပါသွားမှာပါဘာဖြစ်လို့အလောက်တောင်မှဒေါသထွက်ပြီးတော့ကျွန်တော်ကိုမောင်းချုံနေရတာလေဒါပေမဲ့ကျွန်တော်အင်ကိုအမြဲတမ်းလာနေအောင်မှာပဲနော်အဖွားကြီးဦးလေးရမေ့ရှ်အင်ကိုလာပြီးဆိုတာနဲ့အဖွားဘာဖြစ်လို့အလောက်တောင်မှမျက်နှာကမကောင်းဖြစ်သွားရတာလေအရန်ကိုစိတ်ညစ်ပြီးတော့တော့ကရောက်နေတယ်လို့မျိုးပဲနော်ကဲနင်တို့နှစ်ယောက်စလုံ
ပလိုပုံစံမျိုးနဲ့မှာငါတို့လုံးဝရောင်းစားပြလို့မဖြစ်ဘူးအဲ့ဒါကိုလုံးဝနားလေထားကြအဲ့ဒီလေယာမီကမင်းတို့ရဲ့အဖိုးနဲ့အဖေပိုင်ဆိုင်နဲ့မြေကြီးပဲအဖွားတို့စားတောင်းနေထိုင်လို့ရနေတယ်ဆိုတာကလည်းအဲ့ဒီလေယာမီတစ်ခုရှိနေတဲ့အတွက်ကြောင့်ပဲအနာကမှာအဖွားသားတစ်ခုခုဖြစ်သွားခဲ့တယ်ဆိုလို့ရှင်တော့ဒါနဲ့တမီနှစ်ယောက်စလုံးကပဲအဲ့ဒီလေယာမီကိုထိန်းသိမ်းစောက်ရှောက်ပြီ
ตายเอ๋บ้าวมีมาเสียงอะไรมีอาจีเบทีนี่เลยเจ้ามาชีเร่กองเลือดอาลงก็ตากูไล่ไปดูสาวน้องนี่จ้าเร่อะไรจังบ้าวมีอัดเต็มเทโลเจเน่แกอากูเลเรมาชีเร่ตีนันดุยอาลงกูใส่เบียวเบียวใหญ่เต็งโลยังไม่ตัวโลเชนอ่ะภาษาไทยเลยไหมอะไรข้าจ้าโลเชนโลอาจารย์อาลงเว็บไปไหมจ้าละก็มาไปดูสาวโลเชนจันนารุอเมียนตัวเบียวเลเรมาอัลลูตัวโลจ้าอย่างนี้อะไรข้าจ้าโลเชนอเมียนส่งใหญ่เต็มไหม นี่ภาษาเลยมีอันส่งยาตัวเลยไหมพ่อเอ๋มูรีบีมาเชียวชวนนี่บีมูยูอะไรมาเอาตัวไปเดี๋ยวเราเลยเลยเชียวเชียงกูพิจารณาเอาตัวมาไปตรีท่าจ้าซะในนู้นเนี่ยเอาส่งตัดที่ชิลเชียงมูยูอะไรกูตัวไปเดี๋ยวเอาตัวเราเยอะตัวเราจีแต่ยามาไม่นู้นเนี่ยเอาส่งยี่อภินันอเมริกามูยูอันนี้เนี่ยมาเป็นเลเรมาเอาตัวเราเนี่ยแกจ้าละแต่รู้เนี่ยเอาส่งมูจูพิจารณาบีเลเรมาเป็นตีตัวแกจ้าละอะไรจังไปแต่รู้เนี่ยเอาส่งตีส่งตัวแค่ยาละ ถ้าสโลชินจะนอนรู้ข้ามบ่ก็จะไปอยู่ยี่ชู้ลุยละมาตัวยาบุอาบ่จะกูเลยจะไปอยู่ยี่ชู้เสียบ้าจะมาไม่ใช่บุมาตัวเนี่ยอาบ่พี่ลุยพ่อก็เลยจะไม่รู้มวยยี่ชู้จะมาเรื่องสุนีมาอาพี่มาโมรีเล่าจะมาชวนนี่อากูอาพี่มาโมจูเรียพี่นี่แกรักกูจ้าแกอยากจะใช้มาหรอเนี่ยเอาสโลงก็เลยเชียงกูเลี้ยงพี่ตัวแกจะมาหรอเลยแล้วเนี่ยจะตัวเรื่องใช้มาหรอตัวเลเรมาชีเรตินันด้วยกูใช้เต็งแกจะมาหรอเลยอาดีใช้มาหรอพ่อเล่า
ရှိတဲ့ဆိုတော့ပတ်စံရလာခဲ့တယ်။အဲ့ဒါကြောင့်ဈေးကိုတွားကြတာပေါ့။ဈေးထဲမှာနေအတွက်ဘာမှမဝယ်ပေးမယ့်နေအတွက်ကတော့အင်ကြီးတစ်စုံလှလှလေးအသေးဝယ်ပေးမယ်။တဖက်မှာတော့ရမေးရှ်ကသတင်းစာတွေမှာတစ်ခုတွေးလိုက်ပါတယ်။ရှွာကနေပြီးတော့မြို့ကိုဖြတ်တဲ့ဟိုင်ဝေးလမ်းတစ်ခုဖောက်ဖို့ရှိပါတယ်။ကန်ချန်နဲ့ချမန်တို့ရဲ့လက်ရမီကလည်းအဒီလန်ကနေပြီးတော့ကန်နာမှာရှိနေဖို့အတ
ตัวเลี้ยงมีตะคุลงไฮเวย์แล้วน้ากูชาวตัวลูกเชนอ่ะอะไรเลี้ยงมีก็จะตัวเลี้ยงกูเสียใจตัวมาเบ้จำพวกก็เลยจะอ้ากูจีตัวเลี้ยงมีดีได้สโลชินพ่อจีเนี่ยตัวเลี้ยงมีเนี่ยเอาส่งก็เลยยังกูช้างตัวจ้าเลี้ยงมีงาเมียนส่งพลูนี่เนี่ยมั้งสูอะไรเลี้ยงมีตะคุลงกูง่ายนั่นแม่เนี่ยเป็นพี่ชูมาเบ้พี่จอมเอ้รำมิชก็เลยจะเชื่อเบ้งวยเลี้ยงชูบีรอพ่อเองกูตัวเขียวอะไร เจ้าข้าบอกเบ้ที่พ่อจีก็เป็นมาตัวเต็มเนี่ยนั่นเลยเอ็มมาไม่ใช่เบี้ยบุจีอาตัวเย่เลยยามีกูช่างบัวตัวทว่าตัวเราไม่เข้าเล่าบ้าบุเนาะเช่นขนาดเจ้าตัวบีเดนเอามาเนาะพ่อจันมันกันฉันตัวต้องยาวสลงกาเลสีกันในวิดีโอเวสีอาชีอะไรเววิดีโอเอ็งกูพี่เอาลาเคจ้าบารีโอ้เจ้าเล็กกูพี่เอาช่วยในจ้าเลยบ่เข้าละเพียงทวีปาริตัววิดีโอเสียเวทฟันในจ้าลูกบ้าละลูกพี่จ้าเลยเอ็ดานเอ็งกังเลยยี่จันมันเมมปาริเวลาเคจ้าเลสีเด็
ကျွန်တော်ကျောင်းဝဆောင်အတိတ်တဆုံးဝဲလာခဲ့တာပါ။ကဲအမေကြီးရေအခုဆိုလို့ရှင်တော့အမေကြီးရဲ့မိနှစ်ယောက်စလုံးကလည်းအရွယ်ကရောက်နေပြီ။ရှေ့ဆက်ပြီးတော့တော်ရရဲ့ပညာရေးကလည်းရှိသေးတယ်။သူတို့ကိုတက်ကြိုတက်ခိုင်းဖို့အတွက်မျိုးကိုလည်းပို့ပေးရအောင်မယ်လေမဟုတ်ဘူးလား။ဒီအချိန်ထဲမှာဆိုလို့ရှင်တော့ပတ်စံတွေအများကြီးကိုလိုအပ်လိမ့်မယ်။အဲဒါကြောင့်ဒီနေ့အရန်ကိုအကျုံးမြတ်ရှိမယ်အပေးဥတစ်ခုကိုကျွန်တော်ယူလာခဲ့တယ်။ကျွန်တော်ဒီအိတ်ထဲမှာငွေ၄သိန်းကျော်တိထည့်ထားတယ်။ဒီပတ်စံကိုယူထားလိုက်ပါ။ပြီးသွားလို့ရှင်တော့အမေကြီးရဲ့လက်ရမြေတစ်ခုလုံးကိုကျွန်တော်ရဲ့နာမည်နဲ့လွှဲပြောင်းပေးလိုက်ပါတော့။အဖွားကတော့ရမေရှင်မျိုးလုံးတဲမှာရှိနေတဲ့သူဖုံးကွယ်ထားတဲ့လေဝဲမှုနဲ့လှဲစားမှုတွေအကုန်လုံးကိုဓမ္မဟုတ်ချင်းမှာပဲသိရှိသွားခဲ့ပါရယ်။မလို့ချင်းဘူးငါဘာပတ်စံမှမလို့ချင်းဘူးဒီငွေလေးသိန်းကိုလည်းငါလုံးဝမလို့ချင်းဘူး။နေငါ့အိမ်ကိုခဏခဏလာပြီးတော့ရွှေရှင်လာရိုက်ပြမနေနဲ့။ငါတို့ဘဝမှာပတ်စံကိုအရေးတကြီးလိုအပ်လာခဲ့လို့ရှင်အဲ့ဒီခါကျမှငါတို့ဘာလုပ်ရမလဲဆိုတာကိုကြည့်ပြီးတော့လုံလိုက်ကြမယ်။ကဲအခုနေတွားလိုက်ကြငါတို့အိမ်ကနေပြီးတော့
रमेश का अरे छह मारो ठप्पा दवा के बारे नौनियो द्वारे छह मारो जम्मन ने कंचन दोनों असलम चाऊंगा ने प्यालानी के जा बारे तो का अरे छह मार खले ने असलम को जागे बारे के खले रो ये चाऊंगा ने भी इंगो प्यालाने जा रहा ला तीने उले ला साया लागे रे तीला अरे चाऊं तीने ने असलम को उले मोलाई वे चुए में साजे बु तमिलो ताने तमीने आउसलों गोले उले ये खलेरे लुबे तम्मा चावारे के डासोलोशिं उले ने अजूजूलाई ला खेलाई जो रमेश काले खलेरे आउसलों गो अटेंड जापे मौसाइन गो खोतवा खेलाई पारे के मौते को ये दिने आउसलों का जनाये टूने टूमाले ली तो ने आउसलों टो यादाशीरे मौनपोए म्यांसों लोबी लाई बा के प्योबा� मनिया रोंगा उलेगा ताने तमिली रोये फ़ाने सगाला ब्योगे रे तम्मे तुगारो उले ब्योरे सगारे को नामले बुने जुबारे गा तमिने ताने आउसलोंगा पिन्याले डटे नाले मुले शिए तिरो ब्योचा समाओ तीले याम ये तेले अटवाने ढलाउटी म्यारे गुप्माना को न्येंपे लाइतेला मेनोया फ़ागा मेनोया पिन्याई ले आमी ये टेंबो को अम्याजी पोपे ठाके रा मेनो ये अप्पा का रो स्वयं काऊ नी रे अरो एम्पी आमी रो अप्पा को काऊ काऊ प्याऊ प्याऊ लाई बा उले अरे ले आमी अड़ा छाते पेबो अड़ा सेंटे पे लुट जाला संसाजी बाओ मेनो शिमा दांगो छाते शिमे सोलोशिनो कामो ने मोड़ वेगो सालू यामे वेसा काऊ काऊ ललारी अरे ना मरमेश काले तू ये ले वेरे सगारी ने अजयंगो योतारे खलेरी ये उन्हाँ ठेमा सेट वे गोप्ये भी निखे वारी तो नहीं उस लोग काले इंगो बियां दुआ बिरो तो ये अप्पा गोप्यो गे जा वारी अप्पा ये उले रमेश काले यामी अटुंगे छाव तेंपे बो अटुआ सेंटे पेरे अप्पा ये अरे ले यामी गो यांसालाई पीड़ा ने अपवाह गाले रमेश को ब्योर के बारे रमेश दिने का साबिरो गाये मिले ने उस दौना को ने लोगों में लावाने तेरो अनागान या मल लोगों अपने शाओने चाला ने शेष साबिरो दिलों में अपने मुरे को साबिरो लोने ओमे सोलोशिनो गाने उन जखारे ठाउने ठेपिलाई में पीड़ा दोषी शेरी आलों गोले ने को कांग कांग शाइकाई अको चनाओ वे छबियो ओहे ताऊन्या ने आला कैटिगा ने छुआ दवाला जो भालो शे कमिया जो मकाऊं टाऊ रिप्शे लाले में कैटिगा ओ भालो माले स्वागो प्योसा माओ ताती शीरे सलो शे निगा को ठीची लाई सांबा ठीची लाई निओंगा जखारे काई बाउ जलाई में ना ले ला अपवागले रमेश ने यम छबियो तू ये इंगो बियां दवा के बारे खलेरो ये रमेश प्योरे सगारे को भेड़ो मा नाम याऊने तू प्योरा को भेड़ो मा नाम ठाऊने चाला तफा रमेश का रो तू तंगे जेंट याऊ सी को दवाने के बारे क्या तंगे जे ये दिमाग वही नाउ शूठा लाई पिलोशी ये शुआ मा अलू चखू लो लाई रमानी मेले लाले में तू का अलू पुए रे सोलोशन पे जो मा लो खान जा मा हो अपाजी को थमे चुई रे खा जा लो शिन और डी से को ठे बिरो चुई लाई अरे ना मारो तो रो का लेट युआ लोंग को थमे चुई में सो बिरो है खो खे जा बारे जमान ये मारे ये शुआ मा अलू पुए जे जी खुशी रे मेले लाखे नो बिरो में अपवा को ले खोला खे ओ अलू बोए ने माँ अपवा गाले थमें साता फोट वस हुए माँ ठाई नी के बारे रमेश प्योगे रे अटाइम बेबी जू गाले ठटे जा आउलो के बारे अरे ने माँ अपवा थमें साता पियो एंगो प्यामी याव तो आगे बारे एंगो याव तो आरे ऐसे मारो तू तो टॉले को पे मैंने दलो खान सागे या बारे एंगो प्याम लाराने अपवा गाले ए या पो माहले ए नी लाई बारे अपवा ये बलो पिछे चाले नी यो काउ ये ला चमन ये अम्यान सियावें को तो खो लागे चमन गाले युवा माँ शीरे सियावें को खो ला के बारे सियावें गाले अपवाए अच्छे ने को ची वीडियो प्यो लाई पारे गा को तो को ऐसे ठोठा पे गे में सही ले पे ठा गे में ने ना नाग लाई लुशें तता तो वाले में तब मैं तो को रोमियो को खो तो वीडियो से कुता पे माप्चे में अता काले टॉली को ची ने भी ले कामो ने से यों को म खो तो वो सोलोशन अता पाट खारे पा तो आना ने अपवा गाले खना जा रो टॉली को ने निस्टा ए प्यो तो आखे बारे अरे से मापे रमेश गाले एंगो याव ला के बियां बारे खले रो ये अपवाए जमाई का टॉली को सोवा ने रे मेरो सीमा अपवा को सियों बिया बो जो अम्यो बो को खो जो बो जो पसंद शी जाला चनारो नुआरे को यहाँ लाई में सोल्यूशन ऑफ पसंद ने याला वाले में के अराने भामा चुमा महोपु ले यामी ने पतरे साइवा साधन ट्वेशुला के गामिनो को पसंद भी में
မင်းတို့စီမောင်ငွေတသိန်းလောက်ရှိပြီဆိုလို့ရှင်တော့အေးစစ်စစ်ကူတာလို့ရသွားလိမ့်မယ်လိုအပ်တယ်ဆိုလို့ရှင်နောက်ထပ်ပတ်စံ၅ရှိကောင်းနေပြီးတော့လာတောင်းကြပေါ့ကျန်မန်းနဲ့ကန်ချန်တို့နှစ်ယောက်စုံကတော့အနည်းချင်းလေးမှဘာတစ်ခုမှနားမလည်နိုင်ဖြစ်နေခဲ့ကြပါတယ်သူတို့ကလည်းဘာမှမလုပ်နိုင်ဘဲနဲ့ရမေးရှ်ပြောတဲ့စကားကိုပဲလက်ခံခဲ့ကြရပါတယ်နောက်နေ့ရောက်သွားတဲ့အချိန်မှာရမေးရှ်ကတော့သူတို့ကိုရုံးခေါ်သွားခဲ့ပါတယ်ပြီးတော့ငွေနည်းနည်းနဲ့ပဲလက်ရမည်တစ်ခုလုံးကိုသူ့နာမည်နဲ့ပြောင်းလဲခဲ့ပါတယ်ကျန်မန်းနဲ့ကန်ချန်တို့နှစ်ယောက်စုံကလည်းအဖွာကိုမျိုးပေါ်ကိုခေါ်သွားခဲ့ကြပါတယ်တလားလားအဖွာကိုစေကူတာခဲ့ရပါတယ်အလုံးနဲ့ပဆက်တွေအားလုံးကလည်းတုံးလိုက်ရတဲ့အတွက်ကြောင့်မို့လို့ကုံသွားခဲ့ပါတယ်။တလားကြောက်သွားတဲ့အချိန်မှာတော့တို့နှစ်ယောက်စုံကလည်းအဖွာကိုရွာကိုပြန်ခေါ်ဆောင်လာခဲ့ကြပါတယ်။အခုဆိုရင်တော့အဖွာကလည်းဘာအလုပ်တစ်ခုမှမလုပ်နိုင်ကြပါဘူး။သူကတစ်ချိန်ကုန်လုံးအိမ်ရပေါ်မှာပဲလဲနေခဲ့ပါတယ်။မင်းတို့ကပညာတတ်တွေဖြစ်ပြီးတော့ဘာဖြစ်လို့အလောက်တောင်မှတုံးရတာလဲ။အခုဆိုလို့ရှိရင်မင်းတို့ရဲ့လက်ရမီရဲ့တံပိုးကတော်တော်လေးကိုဈေးမြင့်တက်နေပြီ။အခုအဲ့ဒီလက်ရမီကိုငါပိုင်သွားပြီဆိုတော့မင်းတို့ကတော့ဖြစ်တယ်လို့ပဲစားတောင်းနေထိုင်လိုက်ကြတော့ညမိုချုပ်သွားတဲ့အချိန်မှာတော့မိုးရေတဲထန်စွာရွာသွန်းနေခဲ့ကြပါတယ်။ဂျန်မန်နဲ့ကန်ချန်တို့နှစ်ယောက်စုံကသူရဲ့အိမ်ပေါ်တက်ကိုတက်ပြီးတော့မိုးရေထဲမှာငိုနေခဲ့ကြပါတယ်။အဖေနဲ့အမေဘဲကိုသွားလိုက်ကြတာလေ။တမီးတို့အရန်ကိုဖိုက်စာနေပြီ။အဖွားကိုဆေးကူတာပေးဖို့အတွက်ကလည်းတမီးတို့စီမှာပတ်စံမရှိတော့ဘူး။အဲ့ဒီအချိန်မှာပဲမိုးရေချိန်လာခဲ့ပြီးတော့ခွတ်သုံးခွတ်တွေမှာနှုတ်ထမင်းတွေပြေးနေခဲ့ပါတယ်။ဒီနှုတ်ထမင်းတွေကဘဲကနေရောက်လာခဲ့တာလေ။မိုးကြိုးတွေကငါတို့ကိုနှုတ်ထမင်းတွေပေးသွားခဲ့တာလား။အဲ့ဒီအချိန်မှာပဲဂျန်မန်နဲ့ကန်ချန်တို့နှစ်ယောက်စုံရဲ့မိဘတွေရဲ့ဝိညာဉ်ကလည်းရောက်ရှိလိုလာခဲ့ပါတယ်။တားနဲ့သမီးရဲ့အဖေတို့ကမိုးချိုးပြစ်ခံရလို့တေးသွားခဲ့ရတာဆိုတော့အဖေတို့နဲ့အမေတို့ရဲ့ဝိညာဉ်တွေကမိုးချိုးထဲမှာရှိနေတယ်။အခုချိန်ကစပြီးတော့ညစဉ်ညတိုင်းမင်းတို့ရဲ့အိမ်ခါမိုးကိုမိုးချိုးပြစ်လိုက်မယ်။ပြီးတော့လည်းနှုတ်ထမင်းခွက်တွေအများကြီးလည်းရောက်လာလိမ့်မယ်။မင်းတို့ဒီနှုတ်ထမင်းတွေကိုစားပါပြီးသွားလို့ရှိရင်ဒါတွေကိုပဲရောင်းချကြပါ။အဲ့လိုပြောပြီးတော့ဝိညာဉ်တွေကလည်းပျောက်ွယ်သွားခဲ့ကြပါတယ်။နောက်နေရောက်သွားတဲ့အချိန်မှာသူတို့မှနှစ်ယောက်စုံကလည်းနှုတ်ထမင်းတွေကိုရောင်းခဲ့ကြပါတယ်။ရွာသူရွာသားတွေအကုန်လုံးကလည်းဒီလောက်အရာသာရှိတဲ့နှုတ်ထမင်းတွေကိုတွေးတော့စားခဲ့ကြပါတယ်။ဂျန်မန်နဲ့ကန်ချန်တို့နှစ်ယောက်စုံကလည်းပတ်စံတွေအများကြီးရှာသွားနိုင်ခဲ့ကြပါတယ်။တစ်ဖက်မှာရမေးရှ်ဖတ်လိုက်ရတဲ့တရင်ကတော့ရွာကနေပြီးတော့မြို့ကိုဖောင်းမဲ့ highway လမ်းကအခုဆိုရင်တော့မလုပ်ဖြစ်တော့ပါဘူး။ရမေးရှ်ကတော့တတော်လေးကိုဒေါသတွေအပြင်းထန်ထွက်သွားခဲ့ပါတယ်။ကိုနှစ်ယောက်စုံကတော့မိုးကြိုးတွေကြောင့်ရတဲ့နှုတ်ထမင်းတွေရောင်းပြီးပတ်စံတွေကောင်းကောင်းစုနေလောက်ပြီ။ငါကူတို့စီကနေပြီးတော့တို့နေနေတဲ့အိမ်ကိုလူယူมาဖြစ်မယ်။ဒါမှတို့စီကိုရှောင်းနေတဲ့နှုတ်ထမင်းတွေအကုန်လုံးကိုလည်းငါရမှာ။ရမေးရှ်ကလည်းအဖွားမြီး၃ယောက်စလုံးကိုအိမ်ကနေမောင်းထုတ်ခဲ့ပါရီ။၃ယောက်စုံဒီကနေထွက်သွားလိုက်ကြတော့ဒီအိမ်ကငါညီမလေးရဲ့အိမ်ပဲ။ဒီနေ့ကစပြီးတော့ဒီအိမ်မှာမင်းတို့နေထိုင်စရာဘာအကြောင်းမှမရှိဘူး။မင်းတို့ရဲ့ဒီအိမ်နဲ့ဘာမှလည်းမဆိုင်တော့ဘူး။ရမေးရှ်ကလည်းညောင်မိုးချုပ်သွားတဲ့အခါမှာတော့ကောင်းကင်ပေါ်ကနေပြီးတော့နှုတ်ထမင်းတွေကြားလာမဲ့အချိန်ကိုသူစောင့်မျှော်နေခဲ့ပါရီ။ရောက်တဲ့ပဲကောင်းကင်ပေါ်ကနေမိုးချိုးပြပြီးတော့ရမေးရှ်ပေါ်ကိုမိုးချိုးကကြာသွားခဲ့ပါတယ်။ဘုဖျားသခင်တေးပါပြီးပူလိုက်ကြပူတဲ့ပူတဲ့အရန်ကိုပူတာပဲ။အဲဒီချိန်မှာတော့ဂျမန်နဲ့ကန်ချန်ရဲ့အမေရဲ့ဝိညာဉ်ရောက်လာခဲ့ပါတယ်။ရမေးရှ်ရဲ့ဒီအိမ်ဘက်ကိုနေမျက်လုံးပြင်ပြီးတော့မကြည့်နဲ့။မဟုတ်လို့ရှိရင်ငါမိုးချိုးအနေနဲ့အချိန်ပေါင်းများစွာနေရဲ့ကိုပေါ်ကိုပြစ်ချပြစ်မယ်။ဟုတ်ကဲ့ပါညီမလေးရဲ့ဟုတ်ကဲ့ပါ။ဒီအိမ်ကိုနေရဲ့ကလေးတွေကိုပြန်ပြီးတော့ပေးလိုက်ပါမယ်။ပြီးတော့သူရဲ့လက်ရမီကိုလည်းငါပြန်ပေးလိုက်ပါမယ်နော်။အဲ့လိုနဲ့အဖွားနဲ့သူရဲ့မိနှစ်ယောက်စုံကလည်းလေယာဉ်မြင်းနဲ့အင်ကိုပြန်လဲရရှိသွားခဲ့ပါတယ်။ရမေးရှ်ကလည်းအရန်ကိုကြောက်လန့်သွားပြီးတော့နောက်တစ်ချိန်သူတို့ကိုဘယ်တော့မှလာပြီးမနှောက်ရှက်တော့ပါဘူး။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။